အားလုံးပဲမင်္ဂလာပါ2024 O question Benjamin level 3 grade 5 6 3 4.5 number 12ကိုဆက်ပြီးတော့တွက်ပြပေးပါမယ် Christine cuts out 4 small gray square from and 1 big square ဒီ square ကြီးတွေကနေပြီးတော့ gray square တသေးလေး၄ခုကိုသူကဖြတ်ထုတ်ထားတယ်ပေါ့ The white shape remains see picture အဖြူရောင်လေးပုံစံအတိုင်းကျန်ခဲ့တယ် This shape အဲ့ဒီကျန်ခဲ့တဲ့ shape ကတဲ့ have the area of the big square have the area of the big square ဆိုတော့ဒီ square အကြီးတစ်ခုလုံးရဲ့ area တစ်ဝက်စာရှိတယ်လို့ပြောထားတယ်အဲဆိုရင်အဖြူကတစ်ဝက်ဆိုရင်ဒီ gray လေးခုကတစ်ဝက်ရှိတယ်ဆိုတာ area တစ်ဝက်ရှိတယ်ဆိုတာကိုသိရမယ်ပြီးတော့ the silence of the small gray squares are stay in the drawing ဆိုတော့ပုံထဲမှာ side လေးတွေ gray square ရဲ့ side လေးတွေလည်းပြထားပေးတယ်တဲ့အဲဆိုလို့ရှိရင်ပုံထဲမှာ2တို့3တို့6တို့1တို့ဆိုတာကဒီ side လေးတွေ gray square ရဲ့ side လေးတွေပြထားတာပေါ့နော်ရှာခိုင်းထားတာက what is the perimeter of the white square white square ရဲ့ perimeter ကဘယ်လောက်လဲလို့မေးထားတာ perimeter သိဖို့ဆိုရင်ဒီ white square ရဲ့ length လေးတွေ side လေးတွေအကုန်လုံးသိဖို့လိုတယ်အဲ့ဒါတွေမသိခင်အရင်ဆုံးဘယ်ကနေစရှာမှာလဲဆိုတော့ area တွေကနေစပြီးတော့ရှာမှပဲ site တွေကိုသိမှာအဲဆိုရင်ဒီ gray square area တွေကစရှာလို့ရတယ်သူက2 site တွေက2ရှိတာဆိုတော့2 multiply by 2ဆိုတော့သူက4သူက3 multiply by 3ဆိုတော့သူက9ရမယ်သူက6 multiply by 6ဆိုတော့သူက36ရမယ်သူက1 multiply by 1ဆိုတော့သူက1ရမယ်အဲဆိုသူတို့ရဲ့ total area ကိုရှာလိုက်မယ် gray square ရဲ့ total area ကိုရှာလိုက်မယ်ဆိုရင် white square ရဲ့ area လည်းသိမယ် white square ကို gray square ကိုသိပြီဆိုရင်ဒီ big square ရဲ့ area ကိုသိလိုက်မယ်နော်အဲဆိုအရင်ဆုံးဘာလုပ်ရမှာလဲဆိုတော့area of 4 gray square ကိုစပြီးတော့ရှာမယ်နော်4 gray square area တွေအကုန်လုံးက4ရယ်9ရယ်36ရယ်1ရယ် plus လုပ်လိုက်မယ်အဲဆိုရင် तू က50ရမယ်အဲဆိုလို့ရှိရင် white square ကလည်း50ပဲเนาะ white shape ကလည်း area of white shape white shape ကလည်း50ဖြစ်သွားလိမ့်မယ်သူတို့တစ်ခုက half တွေဖြစ်တာဆိုတော့ဒါဆိုလို့ရှိရင် area of big square က big square က50နှစ်ခါပေါင်းလိုက်တာဆိုတော့100ဖြစ်မယ်ဒါဆိုလို့ရှိရင်သူ့ထဲကနေဘယ်သူနဲ့ဘယ်သူကိုရမှာဆိုတော့ length နဲ့ breadth နဲ့ကိုရမယ် length က10ဖြစ်ပြီးတော့ breadth ကလည်း10ဖြစ်လိမ့်မယ်ဒါဆိုလို့ရှိရင်ဒီပုံရင်းတစ်ခုလုံးရဲ့ length က10 breadth က10ဆိုတာသိရမယ်ဒါကလည်း10ဒီဘက်က breadth ကလည်း10ဆိုတာသိရမယ်နော်အဲ့နားဒီမှာ10ဆိုပြီးတော့ရေးလိုက်မယ်ဒီမှာလည်း10ဆိုပြီးရေးဒါဆိုရင်အခုရှာမှာ site တွေကို site အပြည့်ကိုသိသွားပြီဆိုလို့ရှိရင်သူပြောထားတဲ့ white shape ရဲ့ parameter ကိုရှာလို့ရပြီ white shape ရဲ့ parameter ကိုရှာကြည့်ကြည့်မယ် white shape ရဲ့ parameter ကိုရှာဖို့ဆိုရင်ဒီ line ရဲ့ဒီ line ရဲ့ဒီ line ရဲ့က line အပြည့်ဖြစ်သွားတယ်ဆိုရင်သူက10ပဲเนาะသူ10ပြီးသွားပြီဆိုလို့ရှိရင်ဒီ horizontal line ရဲ့ဒီအောက်က line ရဲ့ဒီ line ရဲ့ဒီသုံးခုပေါင်းရင်လည်းအပြည့်ပြန်ဖြစ်သွားဆိုတော့သူလည်း10ပဲ10နှစ်ခါရှိပြီပြီးသွားရင်ဒီ vertical line ဒီဘက် side က vertical line 1 2 3ဒီသုံးခုပေါင်းရင်လည်း10 cm ရတာဆိုတော့10ပဲပြီးသွားရင်ဒီတစ်ခုရဲ့ဒါရဲ့ပြီးတော့ဒီတသေးလေးတစ်ခုကလည်းအပြည့်ပြန်ဖြစ်သွားဆို10ဒါဆိုရင်ဒီ white shape ရဲ့ site တွေအကုန်လုံးက10 10 10တွေနဲ့လောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ဆုံး parameter of white shape က10 multiply by 4ဆိုတော့ answer is 40ရမယ်နော်40 answer က ABCDE ထဲမှာဆိုရင် number B ကိုရွေးရပါမယ်